အားလုံးပဲမင်္ဂလာပါ Computer Trading Center မှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာပြပြပေးသွားမယ်အကြောင်းအရာလေးကတော့ Microsoft Word feature တွေတစ်ခုဖြစ်တဲ့ Microsoft Word ကနေ PDF file ကိုပြောင်းလဲခြင်းအကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီ Microsoft Word မှာပေါ့နော်စာရိုက်ပြီးပြီဆိုရင်ကျွန်တော်အလုပ်ရှေ့သင်ခန်းစာမှာတော့အလုပ် CV form ဘယ်လိုရေးမလဲဆိုတဲ့အကြောင်းအရာလေးပြောထားပြီးသားပါနော်ကျွန်တော်ရဲ့ CV form ကိုမေးပို့ရမယ့်အနေအထားဆို PDF file ပြောင်းပြီးမှပို့တာကပို့ပြီးတော့ဆင်ပြေပါတယ်တခုခုကို print ထုတ်ချင်တာmemory stick ထဲကိုထည့်ပြီးတော့မှ print ထုတ်ဖို့ဆိုရင်ကြတော့တချို့ဒီကိုရိုက်ထားတဲ့ဒီဘယ်လိုပြောမလဲfile size တွေပေါ့နော်ဟို margin တွေကိုလုပ်ထားတဲ့ margin တွေကကျွန်တော်တို့ကိုမှ printer မရှိတော့တဲ့အနေအထားမှာဆိုဆိုင်သွားပြီးတော့ဆိုင်ကိုတင်ရလေး print ထုတ်ပေးပါအောင်လို့ပြောတဲ့ချိန်ကျရင်ကိုက Microsoft Word တည်တဲ့ကြီးပဲယူသွားလိုက်တယ်ဆိုရင်တော့ဆိုင်ရောက်ရင်ကြပြောင်းကြပြန်ဖြစ်သွားတာမျိုးဖြစ်တတ်တယ်အဲ့လိုမျိုးမဖြစ်အောင်ဆိုရင်ကျွန်တော်တို့ကဒီ PDF file ပြောင်းပြီးမှ stick ထဲကိုထည့်ပြီးတော့မှဆိုင်မှာတော့ထုတ်လိုက်တယ်ဆိုရင်ဘာ error မှမရှိတော့ဘူးเนาะကိုလုပ်ထားတဲ့အချိုးတိုင်းလေးပဲဒါဟာလည်း print ထုတ်လို့ရတယ်နော်သူရဲ့အားသာချက်ကဒါပါဆိုတော့ကျွန်တော်တို့ Microsoft Word ကနေ PDF file ကိုဘယ်လိုပြောင်းမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြောပြပေးသွားပါမယ်ဒီကတော့ရန်ကိုလွယ်ကူပါတယ်ကျွန်တော်ဒီမှာ Microsoft Word ထဲမှာကျွန်တော်စာရိုက်ပြီးပြီနော်စာရိုက်ပြီးပြီဆိုရင် file ကကြတော့ဒီ save ဒီဘယ်သွားမလဲဆိုတော့ကျွန်တော် file menu သွားမယ် file menu သွားပြီးဆိုတော့ gain save ရုံပဲ save နှိပ်လိုက်တယ်ဆိုရင်တော့ဒီဘာမှပြောင်းမှာမဟုတ်ပါဘူးကျွန်တော်တို့ကနောက်ထပ် file တစ်ခုနဲ့ပြောင်းဖို့လိုတာဆိုတော့ file ကိုသွားမယ်ပြီးကျရင်ကျွန်တော် save as ကိုကျွန်တော်ရွေးပါမယ် save ကိုရွေးပြီးတော့မှကျွန်တော်တို့ကိုတင်းချင်တဲ့နေရာကိုရွေးရမှာเนาะဒီ browse တုံးလို့လည်းရတယ် this pc တုံးလို့ရတယ်ပေါ့နော်ကျွန်တော်က this pc ပဲတုံးပေးလိုက်မယ်တုံးပြီးပြီဆိုရင်တော့ကျွန်တော်ဒီမှာအစားပေါ့နော်file name နေရာမှာကိုခုန Microsoft Word မှာရိုက်ထားတဲ့ file name တိုင်းပဲသူကပေါ်မှာပဲဖြစ်ပါတယ်ကိုကပြောင်းချင်တယ်ဆိုရင်တော့ဒီ file name ကိုပြောင်းလို့ရပါတယ်ကျွန်တော်လောလောဆယ် file name လေးပြောင်းလိုက်မယ်နော် file name ပြောင်းပြီးပြီဆိုရင်တော့ cs type ပေါ့နော်ကျွန်တော်အရေးကြီးဆုံးဒီ cs type လေးကိုသွားပါမယ် cs type မှာကျွန်တော် word document ဆိုတဲ့ဟာလေးရှိတယ်အဲကောင်လေးကျွန်တော် click တစ်ချက်ထောက်လိုက်မယ် click တစ်ချက်ထောက်လိုက်ပြီးဆိုရင်ဒီမှာကိုလိုချင်တဲ့အနေထားတွေကိုပြောင်းလို့ရတယ်ပေါ့ကိုကဘာကိုရွေးမလဲ PDF file ကိုပြောင်းချင်တာဆိုရင်တော့ PDF file ကိုရွေးရပါမယ်ကျွန်တော်ဒီမှာPDF ဆိုတာလေးရှိတယ်PDF file လေးကို PDF ဆိုတဲ့တင်ငယ်သားလေးကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်တာနဲ့သူကကိုခုနက Word document လို့ရွေးတုံးကကျွန်တော် Word နဲ့တက်ဆိုင်တဲ့ဟာတွေပဲလာပေါ်ပေးတယ် PDF file ကိုရွေးလိုက်ပြီဆိုရင်တော့ PDF file နဲ့တက်ဆိုင်တဲ့ဟာသူက original လေးမြင်ပေးတယ်ပေါ့ဆိုတော့ကျွန်တော်ဒီလို PDF လေးကိုရွေးပြီးပြီဆိုရင်တော့ကျွန်တော်ဘာမှလုပ်ထွေးထူးထူးလုပ်စရာမလိုပါဘူးတန်းပြီးတော့ save လိုက်ပါမယ် save တယ်ဆိုရင်ဒီမှာတခါတည်းကိုခုနရိုက်လိုက်တဲ့စာတွေက PDF file ပြောင်းသွားမှာပဲဖြစ်ပါတယ်ဒါကတနည်းပေါ့နော်နောက်တနည်းအနေနဲ့ကျွန်တော်တို့ကပြန်ပြီးနောက်တနည်းအနေနဲ့ကြတော့လွယ်ကူပါတယ်ဘယ်လိုလုပ်ရမလဲဆိုတာပြန်ပြီးပြောပြပါမယ်နောက်ထပ်ဟာကြတော့ PDF file ကိုဒီ Microsoft Word ကနေမပြောင်းချင်ဘူးဆိုရင်ကျွန်တော်တို့ကဒီကောင်ပေါ့ဒီကောင်လေးတွေရိုက်ကိုရိုက်ထားတဲ့ Microsoft Word file လေးရှိရပေါ့အဲ့ဒီမှာကျွန်တော်တို့ကကိုပြောင်းချင်တဲ့စာ Microsoft Word ကိုတစ်ချက်ထောက်လိုက်မယ်ပြီးကြရင်ကျွန်တော် right click နှိပ်မယ်ပြီးကြရင်ကျွန်တော်တို့ဘယ်သွားမလဲဆိုတော့ show more option ပေါ့နော်တခါတချို့အရာတွေရိုက်ဆရာမလိုပါဘူး show more option လေးကိုနှိပ်လိုက်ပြီးဆိုရင်တော့ကျွန်တော် convert to Adobe PDF ဆိုတာလေးကိုကျွန်တော်နှိပ်လိုက်ရမှာပဲအဲဆိုတော့တခါတည်းဒီ file ကဘယ်နေရာမှာတင်မလဲဆိုတဲ့အကြောင်းအရာလေးမေးပါတယ်ကျွန်တော် to file folder ထဲမှာတော့တင်လိုက်မယ်နော်ကျွန်တော်တင်ထားတာ this pc located d ပြီးတော့ list of video တွေက paper list ထဲမှာဆိုတော့ကျွန်တော်တို့ list of video သွားမယ်ကျွန်တော် paper list ထဲမှာ edit test ပေါ့နော်ကျွန်တော် PDF file ဒီခုနကျွန်တော်တင်နေတဲ့မှာ PDF file တွေတစ် file မှမရှိတော့PDF ဆိုမှတည်တဲ့ညီပေါ်ပေးမှာမဟုတ်ပါဘူးကိုကမှစတင်မှာဆိုတော့ file လေးလည်းမပြောင်းတော့ PDF ကိုနှိပ်လိုက်တာ ਨੇ တခါတည်းသူက PDF file ကိုပြောင်းတော့မှာပဲဖြစ်ပါတယ်ဆိုတော့ဒီမှာခုနက
ကျွန်တော် Microsoft Word နဲ့ရိုက်ထားတဲ့စာတွေပေါ့နော် Microsoft Word နဲ့ရိုက်ထားတဲ့စာတွေအားလုံးက PDF file အနေနဲ့ပြောင်းသွားမှာပဲဖြစ်ပါတယ်အထဲမှာချက်လက်တွေကပါမှာမပြောင်းလဲပါဘူးဆိုတော့ဒီနေ့မှာကျွန်တော်ရှင်းပြသွားတယ် Microsoft Word ကနေ PDF file ကိုပြောင်းတဲ့နည်းနှစ်နည်းလုံးကိုနားလည်လိမ့်မယ်လို့ညွှန်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်